အားလုံးပဲမင်္ဂလာပါခင်ဗျာ။ဘာမီဆိုမူဗီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့အချင်းပြတ်နိုင်ငံရေးသမားအုပ်စုကိုထိုက်ထိုက်တန်တန်လက်တုံပြန်တဲ့ဇာတ်ကားလေးကိုတင်ဆက်ပေးဖို့အတွက်ရွေးချယ်ထားပါတယ်ခင်ဗျာ။ဂေါ်စီလိုအမိရတဲ့လုပ်ငန်းရှင်တယောက်ဟာသူ့ရဲ့အမိနိုင်ငံကအကြောင်းနေဘက်တငယ်ချင်းတွေအလုပ်လက်မဲ့ဖြစ်နေတာကိုဖြေရှင်းပေးဖို့နိုင်ငံသားကပြန်လာပြီးအိန္ဒိယမှာလုပ်ငန်းကြီးအခြေချဖို့ကြိုးစားခဲ့ပေမဲ့နိုင်ငံရေးသမားကြီးတွေရဲ့ထောင်ချောက်ထဲကိုရောက်သွားခဲ့ရပါတယ်။အဲ့ဒီနောက်မှာတော့ Gossy နဲ့နိုင်ငံရေးသမားတို့ဘယ်လိုတွေအပြန်အလှန်တိုက်ခိုက်ကြမလဲဆိုတာကိုဆက်လက်ကြည့်ရှုခန်းစားသွားကြမှာပါခင်ဗျာ။ဆိုတော့ဇလန်လေးမစားခင်မှာရုပ်ရှင်ဇာတ်ကားကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ Channel ကိုလည်း Subscribe နှိပ်ပေးကြကြပါအောင်ခင်ဗျာ။ကျွန်တော်ကတော့အစီအစဉ်တင်ဆက်သူအန်ခင်မူပဲဖြစ်ပါတယ်ခင်ဗျာ။ပိုင်ရှာလီလိုအမိရတဲ့မိမချောလေးဟာသူမကိုအကဲခတ်ကြမဲ့သရုပ်သားမိသားစုရောက်လာခဲ့တာကြောင့်လှပစွာပြင်ဆင်ပြီးတော့အဲကန်းလေးကိုဝင်လာခဲ့ပါလိမ့်။တိမ်မွေးလာတဲ့မိမချောလေးကိုမြင်ရတဲ့အခါသရိုသားလောင်းကချက်ချင်းသဘောကျသွားခဲ့ပြီးနှစ်ယောက်တည်းလွတ်လပ်စွာစကားပြောခွင့်တောင်းပါလိမ့်။လူကြီးတွေကလည်းအလိုက်တသိနဲ့ခွင့်ပြုပေးခဲ့ပြီးအပြင်ရောက်တဲ့အခါမှာတော့ပိုင်ရှာလီကကားမောင်းသူနေရာကိုဝင်ထိုင်လိုက်ပြီးတဲ့နောက်တနေရာစီကိုအရှိန်ပြင်းစွာမောင်းထွက်သွားပါတော့လေ။သူမသွားခဲ့တဲ့နေရာကမှုကင်းဖြစ်ပွားရာနေရာတစ်ခုဖြစ်နေခဲ့ပြီးအမှန်တော့ပိုင်ရှာလီဆိုတာလေစိတ်ဆက်ညှိနှိုင်းမှုတွေမှာသူမတူအောင်ကျွမ်းကျင်တဲ့ရဲတအူးဖြစ်နေခဲ့တာပါ။အခုချိန်မှာလေလူဆိုးတွေကအပြစ်မဲ့ပြည်သူတအုပ်ကိုဒဇာကန်အဖြစ်ဖမ်းထားတာကြောင့်အဲ့ဒီလူတွေနဲ့ညှိနှိုင်းဆွေးနွေးဖို့အတွက်ကြိုးစားပါလိမ့်။ဒါပေမဲ့သူမရဲ့အထက်အရာရှိကတားလိုက်ပြီးလက်ရှိမှာအခြေအနေတွေကတင်းမာနေတာကြောင့်အထူးတပ်ဖွဲ့ဝင်တွေဖြည့်ရှင်းတာကိုသာစောင့်နေဖို့ပြောလိုက်ပါလိမ့်။ပိုင်ရှာလီကတော့သူမကိုအချိန်နည်းနည်းပေးပြီးညှိနှိုင်းခွင့်ပြုဖို့တောင်းဆိုခဲ့ကတိတ်မကြခင်မှာရဲအုပ်ကတားနေတဲ့ကြားတွေကပဲလက်နက်တွေကိုအပြင်မှာချထားကဒဇာကန်များရှိရာအဆောက်အဦတွေကိုဝင်သွားလိုက်ပါလိမ့်။အတွင်းကိုရောက်တဲ့အခါမှာတော့လူဆိုးတွေဟာကိုဝင်အရင်မှလွယ်ထားရတဲ့အမျိုးသမီးကိုဒဇာကန်အဖြစ်ဖမ်းထားတာကိုတွေ့လိုက်ရပြီးလူဆိုးတွေကဒီကနေထွက်ပြေးလွတ်မြောက်နိုင်ဖို့ရဟယင်ခေါ်ပေးဖို့အတွက်တောင်းဆိုနေကြတာပါအဲ့ဒီချိန်မှာပဲရဲတပ်ဖွဲ့တွေအစာအုပ်တွေကိုဝင်လာတာကိုမြင်လိုက်တာကြောင့်လူဆိုးတို့ဟာဒေါသတကြီးဖြစ်ပြီးတော့အခြေအနေတွေရှုပ်ထွေးကုန်ပါလေရဲအုပ်ကအမိန့်ပေးလိုက်တာကြောင့်ပဲဖြစ်ပြီးတိတ်မကြခင်မှာလူဆိုးတွေကိုရှင်းပစ်လိုက်နိုင်ပေမဲ့ဒဇာကန်ဖြစ်တဲ့ကိုဝင်တဲ့အမျိုးသမီးကိုပါအသက်သေဆုံးစေခဲ့ပါလေဒီအဖြစ်ပဲကြောင့်ပိုင်ရှာလီကအတော်လေးကိုထိခိုက်ခံစားခဲ့ရပြီးနောက်ဆုံးမှာအလုတ်ကနှုတ်ထွက်ဖို့ထိပါဆုံးဖြတ်ချက်ချလိုက်ပါတော့လေ။ဒါပေမဲ့သူမရဲ့ထွက်စာကိုရဲအုပ်ကချက်ချင်းတော့လက်မခံပဲသူမရဲ့ဆုံးဖြတ်ချက်ကိုပြန်လည်စဉ်းစားဖို့အတွက်အချိန်ဆက်ရက်ပေးပြီးနောက်ဆက်ရက်မှာဆုံးဖြတ်ချက်မပြောင်းရင်တော့ထွက်စာကိုလက်ခံပေးမယ်လို့ပြောခဲ့ပါလေ။အရင်နောက်မှာတော့ဝင်ကြီးကရဲမှုတွေနဲ့အစည်းအဝေးခေါ်ယူနေတာကိုမြင်ရမှာဖြစ်ပြီးသူတို့ကနိုင်ငံရေးလောကတွေကဩဇာကြီးသူတချို့ကိုလိုက်လံဖမ်းဆီးနေတဲ့အမည်မသိလူဆိုးအဖွဲ့တစ်ခုအကြောင်းကိုဆွေးနွေးနေကြတာပါဒီအဖွဲ့ကိုအမြန်ဆုံးဖော်ထုတ်ရှင်းလင်းပြဖို့အစိုးရအထက်ပိုင်းကလည်းဖိအားပေးနေကြတာလည်းဖြစ်ပါတယ်တပတ်ကပိုင်ရှာလီကတော့ရဲမှူးကြီးကသူမရဲ့ထွက်စာကိုလက်မခံခဲ့ပေမဲ့သူမကတော့အလုပ်ထဲကိုလုံးဝမသွားတော့ပဲအိမ်မှာပဲနေပြီးတော့စိတ်အေးတက်တာစွာပဲအနားယူနေကြတာပါဒါပေမဲ့တနေ့မှတော့ပြည်ထောင်ဝန်ကြီးဌာနကသူမကိုစင့်ခေါ်တယ်လို့ဆိုတာကြောင့်လိုက်သွားခဲ့ရပါတယ်အဲဒီနေရာကိုလူဆိုးအဖွဲ့ခေါင်းဆောင်ဖြစ်သူဆက်သွယ်လာခဲ့ပြီးပိုင်ရှာလီနဲ့ပဲစိစက်ညှိနှိုင်းမှုလုပ်ချင်တယ်လို့ဆိုလာတာကြောင့်အခုလို့သူမကိုခေါ်လာခဲ့ရတာပါသူ့ရဲ့နာမည်ကတော့ Gossy ဖြစ်ပြီးဆွေးနွေးမှုစတင်လာတဲ့ Gossy ကပိုင်ရှာလီဒေါသထွက်အောင်စွတဲ့အနေနဲ့သူမရဲ့ခန္ဓာကိုယ်အချိုးအစားဘလောက်ရှိလဲဆိုပြီးတော့စတင်မေးမြန်းပါလိမ့်ပိုင်ရှာလီကပြန်မဖြေပဲဖုန်းချပလိုက်တဲ့အခါမှာအထက်ရာရှိကြီးကဒေါသထွက်သွားပြီးသူမကိုအမိန်တိုင်းလုပ်ဖို့ကြိမ်းပန်းပြောဆိုပါလိမ့်နောက်တစ်ချိန် Gossy ဖုန်းခေါ်လာတဲ့အခါမှာပိုင်ရှာလီကိုလက်ခံစကားပြောစီခဲ့ပြီးမြဲပိုင်ရှာလီကတော့ဒါဟာဘာပြဿနာလဲဆိုတာကိုအကြောင်းဆုံးသိရမှကင်တွင်နိုင်မယ်လို့ဆိုကဖုန်းကိုချပြစ်လိုက်ပြန်ပါလိမ့်။နောက်ဆုံးမှအခြားတယောက်နဲ့ဆွေးနွေးစီရပြီးတပတ်ကဂေါ်စီကတော့ပိုင်ရှာလီစကားမပြောမှန်းသိတဲ့အခါမှာဒဇာကန်တယောက်ကိုထုတ်ပြပြီးတော့ချိန်ချောက်ပါလိမ့်။အဲ့ဒီဒဇာကန်ဟာပိုင်ရှာလီရဲ့အထက်အရာရှိပဲဖြစ်ပြီးတော့ဒါကိုမြင်တဲ့အခါမှာသူမလည်းအမြန်ပဲစကားလက်ခံပြောရပါလိမ့်တယ်။ဂေါ်စီမေးတဲ့အချိန်သူမရဲ့ခန္ဓာကိုယ်အချိုးအစားကိုပြောပြခဲ့ပြီးမြဲဂေါ်စီကဒါကိုမယုံဘူးလို့ပြောတာကြောင့်သူမရဲ့အပေါ်ယုံအင်းကြီးကိုချွတ်ကဖန်သားပြင်ရှေ့မှာကိုတပတ်လှည့်ပြလိုက်ရပါလေ။အဲဒီနောက်မှာတော့ Gossy ကချိန်ချောက်တဲ့အနေနဲ့တဏှထဲကိုကြည်တရောင်ထည့်ပြပြီးတဲ့နောက်သူမေးတဲ့မေးခွန်းတွေကိုအမှန်တိုင်းဖြေဖို့နဲ့ဒီလိုမဟုတ်ရင်ရဲအုပ်ကိုပြစ်တက်လိုက်မယ်လို့ပြောပါလေ။ပထမဆုံးမေးခွန်းအနေနဲ့သူတို့ရဲ့ဆွေးနွေးမှုကိုဘယ်သူတွေစောင့်နားထောင်နေသလဲဆိုပြီးမေးလိုက်ပြီးအဲဒီချိန်မှာပဲတာဝန်ရှိသူတွေကပြည်ထောင်ဝန်ကြီးဒီမှာရှိနေရကိုမပြောဖို့ Partiality Message ပို့လိုက်ပါလေ။ဒါကြောင့်မဲသူမကအလေလက်တန်းယာတူးရှိသူတွေနဲ့ဆက်သွယ်ရေးတာဝန်ခံတွေပဲရှိတယ်ဆိုပြီးတော့ဖြေးလိုက်ပါလေ။ Gossy ကဒီတက်ကိုယာတူးမြင့်တဲ့သူတွေမရှိဘူးလားလို့ထပ်မေးတဲ့အခါမှာလေပိုင်ရှာလီကမရှိချောင်းပြန်ဖြေခဲ့ပေမဲ့ Gossy ကတော့မယုံကြည်တဲ့ပုံပါပဲ။အဲ့ဒီနောက်မှာရဲအုပ်ကိုဒီဟုတ်တိုက်စွဲခေါ်သွားပြီးနှိပ်စက်ဖို့ခေါ်သွားပါတော့တယ်။နောက်ထပ်3ရက်ကြာတဲ့အခါမှာ Gossy ကနောက်ထပ်တစ်ကြိမ်ထပ်ဆက်သွယ်လာခဲ့ပြန်ပြီး
အရာရှိကြီးကကောစီရဲ့တီနီယာကိုချီအားခံရှာဖွေနိုင်ဖို့ပိုင်ရှာလီကိုကြိုးစားပြီးအချိန်ဆွဲကာစကားပြောထားစီပါလိမ့်သူတို့ရဲ့ဆွေးနွေးမှုစတင်တဲ့အခါမှာကောစီကဒဇာကန်ရဲအုပ်ကိုနှိပ်စက်ပြပြီးတဲ့နောက်မြို့နယ်စစ်မှုဝင်ကြီးကိုခေါ်ပြီးသူနဲ့စကားပြောခွင့်ပေးဖို့တောင်းဆိုလိုက်ပါလိမ့်ရဲရီဘက်ကလည်းမတတ်တာပဲဝင်ကြီးကိုခေါ်ပေးရပြီးတော့ဝင်ကြီးရောက်လာတဲ့အခါမှာကောစီကစစ်မှုဝင်ကြီးတယောက်ရဲ့တာဝန်တွေကဘာတွေလဲဆိုပြီးမေးလိုက်ပါလိမ့်ဝင်ကြီးကလည်းတကယ်လည်းမလုပ်ဘူးပဲနဲ့စာရွက်ထဲကအလွတ်ကျက်ထားတဲ့စက်မှုဝင်ကြီးဌာနတစ်ခုရဲ့အလုပ်တွေကိုရွတ်ပြလိုက်တဲ့အခါမှာတော့ဂေါ်စီကဆက်ဆုပ်တဲ့အမူအရာနဲ့ရဲအုပ်တစားကန်နဲ့အတူနောက်ထပ်တစားကန်နောက်တစ်ယောက်ကိုပါထုတ်ပြလိုက်ပါလေ။နောက်ထပ်တစားကန်တစ်ယောက်ကတော့နာမည်ကျော်စက်မှုလုပ်ငန်းရှင်တဦးပဲဖြစ်ပြီးဒါကိုမြင်ရတဲ့ဝင်ကြီးကထိတ်လန့်တကြားဖြစ်သွားရပါလေ။အဲဒီနောက်မှာတော့ဂေါ်စီကသူ့ရဲ့မိကုံးတွေကိုအမှန်တိုင်းဖြေဖို့နဲ့လိန်ညာခဲ့ရင်တစားကန်တွေကိုတတ်ပစ်မယ်ဆိုပြီးတော့ချင်းချောက်ကဒီစမှုလုပ်ငန်းရှင်ပိုင်တဲ့လုပ်ငန်းအားလုံးကိုပြောပြပေးဖို့အတွက်ဝင်ကြီးကိုမေးလိုက်ပါလေ။ဝင်ကြီးကမဆိုင်မတော့ပဲချက်ချင်းအပြေပေးလိုက်နိုင်တဲ့အခါမှာတော့ဂေါ်စီကအတော်လေးကိုတိတိကျကျပြောနိုင်တာပဲ။ဒီအချက်လက်တွေကိုကိုယ်တိုင်ရေးထားတယ်လို့ပဲလို့ပြောလိုက်ပါလေ။အဲဒီနောက်မှာဂေါ်စီကအမှန်တိုင်းထပ်ပြောဖို့နဲ့ဝင်ကြီးရဲ့မိသားစုကဒုက္ခရောက်အောင်လှုပ်သွားနိုင်ကြောင်းချင်းချောက်ပြီးစမှုလုပ်ငန်းရှင်စိုးသူကပါနှစ်ထင်ကိုတန်းတန်းနဲ့ထောက်လိုက်တဲ့အခါမှာတော့ဝင်ကြီးလည်းရွေးစရာမရှိပဲအမှန်တိုင်းထုတ်ပြောရပါလို့လေ။အမှန်တော့ဝင်ကြီးရွတ်ပြလိုက်တဲ့လုပ်ငန်းတွေဟာဟန်ပြလုပ်ငန်းတွေသာဖြစ်နေကစာဝဲစာတန်းပေါ်မှာပဲအမှန်တကယ်ရှိတာဖြစ်ပြီးတော့သူတို့ရဲ့ငွေမဲတွေကိုခဝါချဖို့အတွက်ဖန်တီးထားကြတာပါ။ကောစီရဲ့အကြက်ကြိုင်မှုကြောင့်ဝင်ကြီးကဒီလိုဖွင့်ချလိုက်ရတဲ့အခါမှာတော့အစိုးရဘက်ကအထိနာသွားခဲ့ပြီးဒါကိုမခံနိုင်တဲ့ရဲဦးစီးအရာရှိကြီးပါဝင်လာကကောစီကိုဒီနေရာမှာပဲရက်လိုက်ဖို့တောင်းဆိုပါတယ်။ဒါပေမဲ့ပြည်သူယူနီဖောင်းကိုဝတ်ဆင်ထားလျက်သားနဲ့တရားမျှတမှုကိုမေ့ထားပြီးအချက်တရားကင်းမဲ့စွာအကျင့်ပြတ်ဝင်ကြီးတွေဘက်ကိုဝင်ကာကွယ်တဲ့အဲ့ဒီရဲကိုမြင်ပြီးတော့ဂေါ်စီစိတ်မထိန်နိုင်တော့ပဲအလုံးရဲ့ရှေ့မှာတစားကန်ရဲအုပ်ကိုပြစ်တက်လိုက်ပါတော့တယ်။ဒီညီနိုင်မှုမှာလူတယောက်သေဆုံးသွားပြီးတဲ့နောက်ပိုင်ရှာလီကဝင်ကြီးတွေကိုအတော်ကိုမချေမနှက်ဖြစ်ခဲ့ရပါတယ်။တကယ်အမှန်တရားကိုဖုံးကွယ်ထားပြီးသူမကိုရှေ့မှာထားပြီးတော့အတုံးချတာမျိုးလက်မခံနိုင်ဘူးဆိုတာဒီစိတ်ဆက်ညီနိုင်ကိစ္စကနေသူမကနှုတ်ထွက်လိုက်ပါတော့တယ်။အဲ့ဒီနောက်ဒီတာဝန်ကိုဆက်ယူရတဲ့သူကတော့အရေးချင်းမရှိတဲ့စိတ်ဆက်ရေးသမားဖြစ်တာကြောင့်ဂေါ်စီကိုပြန်လဲချင်းချောက်ကစစ်မေးနေကြပြီးဂေါ်စီပုန်းခုန်နေတဲ့နေရာကိုပါအမြန်စုံစမ်းပြီးတော့အထူးတပ်ဖွဲ့ဝင်တွေနဲ့ဝင်စည်းပစ်မယ်ဆိုပြီးတော့ပြောနေကြတာပါဂေါ်စီကဒါဟာကောင်းမွန်တဲ့စိတ်ဆက်ညှိနှိုင်းမှုမဟုတ်ဘူးလို့ဆိုကအဲ့ဒီရဲကိုပညာပေးတဲ့အနေနဲ့နောက်ထပ်တစားကန်တယောက်ကိုဆွဲခေါ်လာခဲ့ပါလေအဲ့ဒီလူကတော့ရဲဖြစ်သူရဲ့ဦးလေးဖြစ်နေတာကြောင့်နောက်ပိုင်းမှာတော့ဂေါ်စီခိုင်းတဲ့အတိုင်းတချင်းတွေပါစိုးပြနေရသလိုပိုင်ရှာလီကိုပါဒီနေရာမှာလာပြန်စကားပြောဖို့အတွက်တွားခေါ်ပေးရပါတော့တယ်တပတ်ကပိုင်ရှာလီကတော့ဂေါ်စီနဲ့ပတ်သက်တဲ့အချက်လက်တွေကိုလိုက်လံစုံစမ်းနေခဲ့ပြီးတဲ့နောက်မှာတော့နောက်ဆုံးမှာဂေါ်စီဆိုတာလန်ဒန်မြို့ကနာမည်ကြီးစီးပွားရေးလုပ်ငန်းရှင်တဦးဖြစ်နေခဲ့တာကိုသိလိုက်ရပါတယ်။ဒါပေမဲ့ဒီလိုလူတစ်ယောက်ကဘာလို့ယာရူးကြီးသူတွေကိုပြန်ပေးဆွဲထားပြီးအခုလိုအမှုတွေကျူးလွန်နေရလဲဆိုတာကိုနားမလည်နိုင်ပြန်တာကြောင့်ဝင်းကြီးတို့ကနေတစင်အချက်လက်တွေကိုစုံစမ်းထားစီပါတယ်။သူမကတော့ဂေါ်စီနဲ့ထပ်မံညှိနှိုင်းရပြန်ပြီးဘာကြောင့်ဂေါ်စီကသူမတဦးထဲနဲ့ပဲစကားပြောချင်နေရတာလဲဆိုပြီးတော့မေးလိုက်ပြန်ပါတယ်။အဲဒီခါမှာဂေါ်စီကဒါကိုသိချင်ရင်လွတ်တော်အမတ်အာဂျေးကိုတနအီတွင်းစင့်ခေါ်ပေးဖို့တောင်းဆိုလိုက်ပြန်ပါလေဒီစကားကိုကြားတဲ့ခါမှာပြည်ရေးဝင်ကြီးကချက်ချင်းပဲနေရာတစ်ခုကိုသွားခဲ့ပြီးအဲဒီနေရာမှာတော့နိုင်ငံရေးလောကထဲမှာယာရူးယာကန်တွေနဲ့ကောင်းစားနေတဲ့အကောင်ကြီးတွေကြီးစုနေတာကိုမြင်ကြပြီးတော့သူတို့အလုံးဟာဂေါ်စီဆိုသူကိုလည်းကောင်းကောင်းသိနေကြပုံပါပဲပါလီမန်လွတ်တော်အမတ်ဖြစ်သူအာဂျေးလည်းအဲဒီနေရာမှာပဲရှိနေခဲ့တာပါဝင်ကြီးကအာဂျေးကိုခေါ်လာခဲ့ပြီးတဲ့နောက်သူတို့ရဲ့စိတ်ဆက်ညှိနှိုင်းပွဲပြန်လည်စတင်ခဲ့ပြီးအာဂျီကဂေါ်စီကိုဘာလို့ကျင်တာလဲဆိုပြီးတော့တဲ့ပဲမေးချလိုက်ပါလေဂေါ်စီကမေးခွန်းမဖြေဘဲနဲ့ခမရစာလီနီကိုဘာလို့ပြစ်တက်လိုက်တာလဲလို့ပဲပြန်မေးလိုက်တာပါအမတ်ကြီးကဒီကိစ္စကို तू မသိရပါဘူးလို့ပြောနေခဲ့ပြီးဂေါ်စီကတော့စာလီနီဟာပိုင်ရှာလီစိတ်ဆက်ညှိနှိုင်းမှုလုပ်ဖို့ကြိုးစားခဲ့တဲ့မှုရင်းတစ်ခုမှာတည်ဆုံးခဲ့ရတဲ့ကိုဝင်ရင်မာတဲ့အမျိုးသမီးပဲဆိုပြီးတော့ပြောပြလိုက်ပါလေအမတ်တကယ်တော့ဒါဆစ်စင်ရင်ကြောင့်ထိခိုက်တည်ဆုံးခဲ့တာမဟုတ်ပဲအမတ်အာဂျီကတမင်အစီစဉ်ချပြီးတော့ကိစ္စတစ်ခုကိုဖုံးကွယ်ဖို့အတွက်တပ်ပစ်ခဲ့တာပဲဖြစ်ပါလေ။အရင်မှုကင်းဖြစ်စင်မှာပါဝင်ခဲ့တဲ့လူဆိုးဖြစ်သူကိုပါဂေါ်စီကဖမ်းဆီးထားပြီးတပ်သေးပြနိုင်ခဲ့တာပါ။ဂေါ်စီကသူ့ဟာကောင်းမွန်တဲ့ယူရဲချက်နဲ့လန်ဒန်ကစီးပွားရေးလုပ်ငန်းအားလုံးကိုပြစ်ပြီးတော့ပြန်လာခဲ့ပြီမဲ့အရင်လူတွေကကိုဝင်အရင်မှလွယ်ထားတဲ့သူ့ရဲ့ဇနီးကိုပါမကြံတပ်ဖြတ်ပြစ်ဖို့ကြံစီကြတဲ့ပြင်သူ့ရဲ့အသည့်မိတ်ဆွေတွေကိုပါအဆုလိုက်အပြုံလိုက်တပ်ပစ်ကြတယ်လို့ပြောလိုက်ပါလေ။ဒီစကားတွေကိုကြားတဲ့ပိုင်ရှာလီကတော့တနာစိတ်ဝင်မိသလိုဒီအဖြစ်ပြက်ကြီးတစ်ခုလုံးကိုလည်းသိကျင်စိတ်တွေဖြစ်ပေါ်လာခဲ့ပါလေ။ဂေါ်စီကဒီဇလန်ကိုရှေ့ဆက်သိကျင်ရင်အငိမ့်စားတရားသူကြီးတအူးနဲ့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌတို့ကိုတနာရီတွင်ခေါ်ပေးဖို့တောင်းဆိုလိုက်ပြန်ပါလေ။နောက်တစ်ချိန်ညီနိုင်မှုမစတင်သေးခင်မှာထောက်လိုင်းအဖွဲ့ကဂေါ်စီနဲ့ပတ်သက်တဲ့ချက်လက်တွေကိုတင်ပြနေခဲ့ပြီးဂေါ်စီကတစ်ချိန်က Vishwa Chandra လို့အမည်ရတဲ့အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တအူးဖြစ်ခဲ့က
Samu Winji ne Lotto Ma Ajiru ga Gosigo India ma Jini Myo Nan Mu re Lop Pho Kan Lan Kae Ja Ba Le. Thuru ga Nai Ngan Yachha Tai Mi ma Akon Saung Mi Lo Si Bwa Yi Lou Ni Mae Sa India ma La Yau Jini Myo Nan Da Po Pi Lo A Chu Shi Chaung Ne Di Lo Lou Chin A Phi Mimi Nai Ngan Ye A Lou Lat Mae Pyatana Ko Le Tani A Phi Phie Shin Pai Ya Ja Le Lo Su Kae Da Ba. Gosida India ma Lou Ngan La Yau Thu Daw Mae So Yin A Su A Ba Ga Le A Sa Sa Ya Ya Kunyi Thauk Pat Mu Re Pe Mae Chaung Gari Pe Kae Ja Da Ba. အဲ့ဒီနောက်မှာတော့ဂေါ်စီကမြောင်များလာတဲ့ငွေကြေးတွေနဲ့အတူအိန္ဒိယမှာလုပ်ငန်းကြီးတွေထူထောင်ဖို့အတွက်ပြန်လာခဲ့ပါတယ်။ဒါပေမဲ့တိတ်မကြခင်မှာပဲဂေါ်စီရဲ့လုပ်ငန်းတွေပျက်စီးဆုံးရှုံးမှုတွေဖြစ်ကရပ်ဆိုင်းလိုက်ရပြီးဂေါ်စီကိုယ်တိုင်လည်းချင်းဝေတွေကိုပြန်မဆက်နိုင်ပဲထွက်ပြေးတိမ်းရှောင်သွားခဲ့တယ်ဆိုပြီးတော့ရဲဦးစီးမှုကတင်ပြခဲ့တာပါ။ဒါမဲ့ညီနိုင်ပြန
အားလုံးကပျော်ရွှင်နေကြသလိုသူ့ရဲ့တငယ်ချင်းဖြစ်သူတွေကလည်းဂေါ့စီရဲ့ငယ်စဉ်ကလေးကနူးညံ့တဲ့စိတ်ထားကိုကောင်းကောင်းအမတ်ရနေကြတာပါငယ်စဉ်ကကြောင်းပြဆက်တပုတ်မှာပါဝင်သေးုပ်ဆောင်ခဲ့စဉ်ကလေးကတနက်ပြရမယ့်အခန်းကိုတော့သူကညှင်းဆန်ခဲ့ပါလေဒီလိုရက်စက်တဲ့လောက်ရက်မျိုးကိုသေုပ်ဆောင်တာကိုတော့မလုပ်ချင်ခဲ့တဲ့ဂေါ့စီရဲ့စိတ်ထားကိုအဲ့ဒီကလေးကအားလုံးကလည်းမှတ်မှတ်ရရဖြစ်နေခဲ့ကြပါလေအားလုံးပျော်ရွှင်စွာနဲ့ရှိနေကြတဲ့ချိန်မှာပဲတငယ်ချင်းနှစ်ယောက်ဟာရာချာလို့အမည်ရတဲ့လူတအူးရဲ့တက်မဲ့ရုပ်လောင်းကိုပိုက်ကာသူတို့စီကိုရောက်လာခဲ့ကြပါလေရာချာအကြောင်းတော့ကသိပ္ပံပညာရက်ကိုထူးကျွန်သူဖြစ်ပြီးဂေါ့စီရဲ့အရင်းနှီးဆုံးတငယ်ချင်းလည်းဖြစ်ခဲ့တာပါတိမ်မကြခင်မှာရာချာရဲ့မိခင်မှာရောက်လာပြီးတော့ရှိုက်ကြီးတငယ်ငိုကြွေးနေပါတော့တယ်အားလုံးကရာချာလို့ရိုးသားဖြောင့်မတ်တဲ့သူတအူးဟာဘာအကြောင်းကြောင့်အခုလိုတေဆုံးသွားခဲ့တာလဲဆိုတာကိုသိကျင်နေခဲ့ပြီးခါပါလို့အမိရတဲ့တငယ်ချင်းတအူးကအကြောင်းစုံကိုအခုလိုရှင်းပြပါတယ်။သိမ့်မကြခင်ကရာချာဟာသူ့ရဲ့အိမ်ကိုအလဲရောက်လာခဲ့ပြီးသူ့ကိုကြည့်ရတာလဲပုံမှန်အစဉ်ပြေနေတဲ့ပုံစံပါပဲ။အဲဒီနောက်မှာတော့ခါပါကရာချာကိုငွေကြေးကိစ္စတွေမေးမြန်းခဲ့ပြီးတော့အလုပ်ကောင်းကောင်းရထားတဲ့ရာချာကိုမိခင်ဖြစ်သူစီကိုငွေပို့ပေးဖို့ပါတတိပေးစကားပြောလိုက်ပါတယ်။ရာချာကလည်းချက်ချင်းပဲမိခင်ကိုငွေပို့ဖို့သွားမယ်လို့ဆိုခဲ့ပြီးခါပါကလည်းတငယ်ချင်းဖြစ်သူမှာဘာပြဿနာမှမရှိတော့ဘူးလို့ပဲထင်ထားခဲ့တာပါ။ဒါပေမဲ့တိတ်မကြခင်ချိန်မှာပဲရာချာတိုက်မြင်ပေါ်ကနေခုံချပြီးတော့တတ်တည်သွားပြီဆိုတဲ့သတင်းကိုကြားလိုက်ရပါတော့လေ။သူတို့ထပ်မံသိလိုက်ရတာကရာချာဆောက်လုပ်ရေးလုပ်ငန်းတစ်ခုမှာနေစားအလုပ်ဝင်လုပ်ဖို့ဦးလေးတူးစီမှာအကူအညီတောင်းခံခဲ့ပါတယ်။ရာချာလိုပညာတတ်ကြီးကနေစားပယံလုပ်သားဖြစ်မှာကိုမမြင်ရတဲ့ဦးလေးကြီးကအစာပိုင်းမှာညင်းပယ်ခဲ့ပေမဲ့ရာချာကတော့အလုပ်လက်မဲ့ဖြစ်နေတာကြားခဲ့ပြီးဖြစ်တာကြောင့်မလို့ဘွဲလက်မှတ်တွေကိုကြောင်ထိုးပြီးပယံလုပ်ငန်းခွင်ကိုဝင်ဖို့အတွက်ပဲဆုံးဖြတ်ရပါတယ်။အရင်အောင်တငယ်ချင်းအားလုံးကသိပ္ပံပညာရှင်ကြီးလို့ခေါ်ကြတဲ့ရာချာဟာရှင်သန်ရတ္တိဘုံနဲ့မိခင်စီကိုပါငွေပို့နိုင်မှုအတွက်ပယံစေးတုပ်တမားလေးအဖြစ်ကိုရောက်ရှိခဲ့ရပါတော့တယ်။ဒါပေမဲ့ရာချာဟာစိတ်တက်တော့ကြမနေခဲ့ပါဘူး။အလုပ်ခွင့်သမ ्या ဂုံရှိတာကိုသူကောင်းကောင်းနားလည်ပြီးအလုပ်ထဲမှာကိုတောင်ဝန်ကိုကျေပွန်အောင်စူးစမ်းလုပ်ကင်ခဲ့ပါတယ်။ငွေရှင်းတဲ့ရက်ကိုရောက်လာတဲ့အခါမှာလေမန်နေဂျာကြီးကပညာပြပြီးတော့သူ့ရဲ့လှုပ်လှက်စအလုပ်တစ်ခုကိုအပြီးသတ်လုပ်ပြီးမှငွေထုတ်ပေးမယ်ဆိုပြီးတော့ညစ်ပြန်ပါတယ်။သူလည်းမတတ်တာပဲတွားလှုပ်ပေးခဲ့ရပြီအဲ့ဒီချိန်မှာပဲသူ့ရဲ့ငယ်စဉ်ចောင်းသားဘဝကိုသတိရလိုက်မိကအဲ့ဒီချိန်တုန်းကတော့ပစ္စည်းအစံပြားတွေကိုကိုပိုင်စိတ်ကူးနဲ့တီထွင်နိုင်သူတူးဖြစ်ခဲ့တာပါအိုလံပစ်ပြိုင်ပွဲမှာတော့မှသိပ္ပံနဲ့ပတ်သက်တဲ့ရွှေတိစိတ်စုကိုစွတ်ခူးနိုင်ခဲ့ပြီးတကယ်ချင်းအားလုံးကသိပ္ပံပညာရှင်ကြီးလို့ဝိုင်းခေါ်ကြပါလေဒါပေမဲ့နောက်ဆုံးအားလုံးကအထင်ကြီးထားကြတဲ့သူ့ဘဝဟာအခုချိန်မှာတော့တကူစာရက်တီဖို့ကတော့မနှဲရုန်းကန်နေရပါလေမလျှော့တဲ့ဇွဲနဲ့တရက်မှာတော့သူ့ရဲ့အိမ်မက်တွေဖြစ်လာလိမ့်မယ်ဆိုပြီးအားတင်းခဲ့ပေမဲ့ဒီနေ့ကြုံလိုက်ရတဲ့အဖြစ်ကြောင့်ရာချာရဲ့ယင်ထဲကမျောလင်းချက်တွေသိဆုံးသွားသလိုခံစားလိုက်ရပြီးသူ့ဘဝကိုအဆုံးသတ်ဖို့ဆုံးဖြတ်လိုက်တာပဲဖြစ်ပါလိမ့်။အရင်နောက်မှာဂေါ့စီကသူ့ရဲ့မိတ်ဆွေတွေကိုဘာနဲ့ကြောင်းပြီးခဲ့တာလဲပြီးတော့အခုဘာလို့လုံနေရသလဲဆိုပြီးတော့လိုက်မေးနေခဲ့ကသူ့ရဲ့တငယ်ချင်းတွေကလည်းရာချာနဲ့အလားတူတဲ့ပြဿနာတွေရှိနေတာကိုသိလိုက်ရပါလိမ့်။အများစုကသင်ကြားခဲ့တဲ့ပညာနဲ့လုပ်ငန်းတွေမတူညီသလိုတချို့ဆိုအလုပ်တောင်လုံးဝမရှိကြပါဘူး။အင်ဂျင်နီယာတယောက်ကအသက်အာမခံကုမ္ပဏီမှာလုပ်နေတာရှိသလိုတချို့ကလည်းဘွဲရပြီးတဲ့နောက်မိဘရဲ့ရောင်းဝယ်လုပ်ငန်းတွေမှာပဲဝင်လုပ်နေရတာမျိုးလည်းရှိနေတတ်ကြပါလိမ့်။နောက်ဆုံးမှသူတို့အားလုံးတွေကစာတော်ဆုံးသူကတော့အခုချိန်မှာကျူရှင်ပြစားတဲ့အလုပ်ကိုပဲလုပ်နေတာကိုဂေါ့စီသိခဲ့ရတာပါ။အဲဒီနောက်မှာတော့တငယ်ချင်းဖြစ်သူရဲ့နာရေးအတွက်ပြင်ဆင်ကြပြန်ပြီးမိခင်ဖြစ်သူကသူအသက်ရှင်ခဲ့စဉ်ကအရန်နှစ်သက်တဲ့ဘွဲဝိဆုံနဲ့တူအိုလံပစ်ရွှေတံဆိပ်ကိုရာချာရဲ့ကိုယ်ပေါ်ဝစ်ဆင်ပေးလိုက်ပါလိမ့်။နာရေးကိစ္စတွေပြီးစီးသွားတဲ့အခါမှာတော့လန်ဒန်မြို့ကိုမပြန်ခင်မှာဂေါ့စီကအားလုံးအတွက်ဒီကိုပြန်လာခဲ့မယ်ဆိုပြီးတော့ခရီးပြီးသွားပါလိ။အရင်နောက်မှာတော့ဂေါ့စီကသူ့ရဲ့ဇနီးဖြစ်တဲ့ဆာလီနီကိုရာချာရဲ့အဖြစ်ဆိုးကြောင်းပြောပြခဲ့ပြီးဂေါ့စီကဘာလို့ချင်နေတယ်လဲဆိုတာကိုသူမလည်းကောင်းကောင်းနားလည်နေခဲ့တယ်လို့ဂေါ့စီရဲ့အဲ့ဒီစိတ်ထားလေးကိုလည်းသူမကလေးစားနေခဲ့တာပါ။
။သိမကြခင်မှာလန်ဒန်ကလုပ်ငန်းအားလုံးကိုရပ်ဆိုင်းပစ်လိုက်ပြီးတဲ့နောက်ကိုဝင်ရင်းမှာလွှဲထားတဲ့ဇနီးနဲ့တူအိန္ဒိယကိုပြန်လာခဲ့ကြကာဂေါ်စီကသူ့ရဲ့တငယ်ချင်းအားလုံးနဲ့တူလွတ်တော်မဲ့အာဂျေးစီကိုတွားရောက်တွေ့ဆုံခဲ့ပါလေ။သူတို့ဟာကြီးမားတဲ့ရင်းနှီးမြှုပ်နှံမှုတွေအကြောင်းကိုတိုင်ပင်ခဲ့ကြပြီးအာဂျေးကလည်းဒါကိုသဘောတူလက်ခံကာသူဂရီပေးထားမှုတဲ့အတိုင်းနောက်ွယ်ကနေကူညီထောက်ပံ့ပေးပါမယ်ဆိုပြီးတော့ဂရီပေးခဲ့ပါလေ။ကောစီနဲ့တငယ်ချင်းတွေစုပေါင်းကုညီကစိတ်ယုံတစ်ခုကိုတိဆောက်ဖို့ကြိုးစားခဲ့ကြပြီးတိမကြခင်မှာပဲအကြမ်းတွေကိုအပြစ်တက်လိုက်နိုင်ကြပါလေ။ဒါကိုစောင့်ကြည့်နေတဲ့အမတ်အာဂျေးကအဲ့ဒီချိန်မှာပဲသူ့ရဲ့အစီအစဉ်တစ်ခုကိုစတင်လိုက်ပါတော့လေ။သူကကောစီကိုခေါ်ယူတွေ့ဆုံပြီးတဲ့နောက်ဘီလက်မြေစိတ်ယုံတစ်ခုမှာပါဝင်ရင်းနှီးဖို့ကမ်းလှမ်းခဲ့ပြီးကောစီလည်းညှင်းပယ်ဖို့အတွက်အခွင့်မသာခဲ့ပါဘူး။အကြောင်းကအဲ့ဒီကမ်းလှမ်းချက်ကိုလက်မခံခဲ့ရင်သူလက်ရှိလုပ်နေတဲ့စိတ်ယုံစီမံကိန်းကိုအာဂျေးရဲ့အာဏာဇက်ကိုတုံးပြီးပိတ်သိမ်းပြစ်မဲ့အရေးယောင်နဲ့ချင်းချောက်နေခဲ့လို့ပါပဲ။ဒါပေမဲ့အာဂျေးပြောတဲ့ဘီလက်မြေစက်ယုံဆိုတာကိုတွားကြည့်ကြတဲ့အခါမှာတော့မြက်တော်တွေကဂိုးတောင်အဟောင်းတစ်ခုကိုသာတွေ့ကြရတာကြောင့်ဒီလုပ်ငန်းဟာဟန်ပြစီးပွားရေးတစ်ခုပဲဖြစ်ပြီးနိုင်ငံရေးသမားတွေရဲ့တရားမဝင်ငွေမဲတွေကိုခဝါချဖို့အသုံးပြုတာပဲဆိုတာကိုအားလုံးသိလိုက်ကြပါတယ်။ဂေါ်စီနဲ့တငယ်ချင်းအားလုံးကဒီလုပ်ရဟာဥပဒေနဲ့မညီတဲ့လုပ်ငန်းဖြစ်တဲ့အပြင်ဒီလိုတကယ်မရှိတဲ့ဟန်ပြလုပ်ငန်းတွေကြောင့်နိုင်ငံတွင်းမှာအလုပ်လက်မဲ့လူဦးရေတွေပုံမှုများပြားလာရတာကိုကောင်းကောင်းသိကြပါတယ်။ဒါကြောင့်အာဂျေးစီကိုတွားကအဆိုပါဘီလက်မြေစက်ယုံလုပ်ငန်းကိုသူလုံးဝလက်မခံနိုင်ကြောင်းရဲရဲတင်းတင်းပဲညှင်းပယ်ပြစ်လိုက်ပါလေ။သိမကြခင်မှာပဲလွတ်တော်မဲ့အာဂျေးကသူ့ရဲ့ဩဇာကိုအသုံးပြုပြီးဂေါ်စီရဲ့စက်ယုံလှုပ်ဆောင်မှုစီမံကိန်းကိုရက်ပြစ်လိုက်ဖို့အမိန့်စာထုတ်ခဲ့ကာဂေါ်စီလည်းအရှုံးမပေးခဲ့ဘဲတခြားနိုင်ငံရေးသမားတွေနဲ့တွားရောက်တွေ့ဆုံပြီးတော့အကူအညီတောင်းခံခဲ့ပါလေ။ဒါပေမဲ့ဂေါ်စီကသူ့ကိုကူညီနိုင်မယ်ထင်ပြီးမျှော်လင့်ထားတဲ့သူတွေဟာအမှန်တော့အကျင့်ပြက်အာဏာယူတွေသာဖြစ်ကြပြီးအမတ်အာဂျေးနဲ့လည်းတပ်ဖွဲ့တည်းဖြစ်နေကြတာကြောင့်အကူအညီမရတဲ့ပြင်သူ့ရဲ့ဆောက်လက်ဆာစက်ယုံကိုပါမီးရှို့တာခံလိုက်ရပြီးဂေါ်စီကိုလည်းအမှုဘောင်းဆောင်တက်ကလိုက်ဖမ်းမှုစူးစမ်းကြပါတော့လေဂေါ်စီရဲ့တငယ်ချင်းတွေကသူတို့ကြောင့်ဂေါ်စီကအားလုံးကိုပစ်ပြီးတော့ဒီကိုရောက်လာခဲ့ရကအခုလိုပြဿနာဘောင်းဆောင်နဲ့တဲ့တဲ့တိုးမိတာကိုစိတ်မကောင်းဖြစ်နေကြပြီးသူ့ကိုလန်ဒန်ကိုပြန်သွားဖို့နဲ့သူတို့ကတော့ဘာမှမဖြစ်ကြောင်းဒီနိုင်ငံမှာဒီလိုအဖြစ်မျိုးနဲ့နေသားကျနေပါပြီဆိုပြီးတော့ဝိုင်းဝန်းကပြောကြပါတယ်ဒါပေမဲ့ဂေါ်စီလိုလူကမတရားမှုကိုလုံးဝအရှုံးမပေးတဲ့ပဲဒီနိုင်ငံသမားတွေရဲ့အကျင့်ပြက်ခြားစားမှုတွေကိုဖော်ထုတ်ကာပြည်သူအလုံးကိုချပြပြီးပြန်လေလက်စားချေမယ်ဆိုပြီးဆုံးဖြတ်လိုက်ပါလေ။အဒီနောက်မှာတော့ကျွမ်းကျင်တဲ့ ID ပညာရှင်တွေရဲ့အကူအညီနဲ့အကျင့်ပြက်နိုင်ငံရေးသမားတတိုက်ရဲ့တရားမဝင်ငွေမဲတွေကိုခြေအားခံဖောက်ထွင်းခဲ့ပြီးနောက်ဆုံးမှာတော့သူတို့အလုံးဟာအရေးတကြီးအချက်အလက်အလုံးကိုဖောက်ထွင်းရယူနိုင်ခဲ့ပါတော့လေ။သူတို့ကချက်ချင်းပဲအဲ့ဒီအချက်အလက်တွေကိုဝန်ကြီးချုပ်စီကိုတင်ပြဖို့ထွက်သွားကြပေမဲ့လန်ကုလက်မှာပဲကားတိုင်းမှုတစ်ခုနဲ့အလုံးလုံးကြံခံလိုက်ရပါတော့လေ။ကောစီတအူးတွေပဲကံကောင်းထောက်မှစွာအသက်ရှင်ကြံရစ်ခဲ့ရပြီးသူ့ရဲ့တငယ်ချင်းတွေအားလုံးသိဆုံးကုန်ကြပါလေ။ဒါပြင်တိတ်မကြခင်မှာပဲစာလီနီပါအသက်ခံလိုက်ရတဲ့သတင်းကိုပါမြင်တွေ့ခဲ့ရပြန်ပြီးသူယူကျုံမရဖြစ်ခဲ့ရပြန်ပါလေ။ပစ္စုပန်ကာလမှာတော့အားလုံးကကောစီရဲ့ဇလန်းကိုကြားရပြီးတဲ့အခါမှာကောစီကိုကိုချင်းစာကြသလိုနားလေပေးနိုင်ပေမဲ့အငိမ့်စားတရားသူကြီးကတော့ကောစီကိုဒီလောက်နဲ့ပဲရက်လိုက်ဖို့နဲ့လူအုံမာတွေကိုတရားဥပဒေကအပြစ်ပေးပါစေဆိုပြီးပြောလိုက်ပါလေ။ဒါမဲ့ဂေါ်စီကဥပဒေတာဝန်ခံတွေကိုယ်တိုင်ကိုကစီးပွားရေးတောင်းကျမ်းနေကြသလိုစတုထမန်တိုင်လို့ခံယူထားတဲ့မီဒီယာတွေကပါပြည်သူကိုသတင်းအမှောင်ချနေကြတာကြောင့်သူကဆက်လက်ပြီးတော်လှန်ရမယ်လို့ပြောပါတယ်။နေစဉ်သတင်းစာမှာတော့ဆာလီနီယာရိုးရိုးတမျှမှုတစ်ခုမှသိဆုံးခဲ့ရကြောင်းနဲ့ဂေါ်စီကတော့နိုင်ငံသားဘဏ်ကချင်းငွေတွေယူပြီးထွက်ပြေးတင်းရှောင်နေတယ်ဆိုပြီးတော့ရေးသားဖော်ပြထားတာပါ။အဲဒီနောက်မှာတော့တခြားဖန်ဆီးထားတဲ့ဒဇာကန်လွှတ်တော်အမတ်တွေရဲ့ပိုင်ဆိုင်မှုတွေကိုအမှန်တိုင်းပြောခိုင်းခဲ့ပြီးရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌစီမှာတင်ပြထားတဲ့ပိုင်ဆိုင်မှုတွေနဲ့မိုးနဲ့မြေလောက်ကိုကွာခြားနေခဲ့တာပါ။ရှင်းရှင်းပြောရရင်တော့တစားကန်အမတ်တွေရဲ့တရားမဝင်ငွေမဲတွေကိုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကြီးရှေ့မှာဝန်ခံစီလိုက်တာပါပဲ။ဒီအချိန်မှာပဲအထူးတပ်ဖွဲ့ကလည်းဂေါ်စီရဲ့နေရာကိုရှာဖွေတွေ့ရှိသွားခဲ့ပြီးတော့သူတို့ဟာဆိုပါအစာဦးကိုတရွေ့ရွေ့နီးကပ်လာနေကြပါပြီ။ဒါပေမဲ့ဒီညီနိုင်းပွဲကအချင်းပြတ်နိုင်ငံရေးသမားတွေရဲ့လုံရက်တွေကိုဂေါ်စီဘက်ကပြည်သူတွေအားလုံးစီကိုတိုက်ရိုက်ထုတ်လွှင့်ပေးနေတာဖြစ်ပြီးတော့ဒီကိစ္စမှာပါဝင်တဲ့ဝင်ကြီးဝင်လက်ဝင်ငယ်နဲ့ရဲတွေကပါဒါကိုပြည်သူတွေတီသွားမှာကိုတော့အသေးအချေကိုကြောက်လန့်နေကြတာပါဒါကြောင့်မလို့အဲ့ဒီတိုက်ရိုက်ထုတ်လွှင့်မှုကိုရတဲ့နည်းနဲ့ဖျက်ချပစ်ဖို့ကြိုးစားပါလေနောက်ဆုံးမှာတော့ဂေါ်စီဖမ်းထားတဲ့ဒဇာကန်တွေရဲ့အသက်ကိုပါမငဲ့ညာပဲအဲ့ဒီအဆောက်အုံကြီးကိုဖောက်ခွဲပစ်လိုက်ပါတော့လေဒါပေမဲ့အဲ့ချိန်မှာပဲဂေါ်စီရဲ့ credit card နဲ့အစားစာလမ်းမာတာကိုခြေရာခံလိုက်မိပြန်ပြီဒီအခါမှသူတို့ဖောက်ခွဲမိတဲ့နေရာနဲ့လွှဲမှားနေကြောင်သိလိုက်ရပါလေချက်ချင်းပဲနောက်တနေရာကိုခြေရာခံလိုက်သွားကြပြန်တဲ့အခါမှာတော့ဂေါ်စီရဲ့နေရာအမှန်ဖြစ်နေခဲ့ပေမဲ့ဂေါ်စီတော့ရှိမနေခဲ့ပဲဒဇာကန်တွေနဲ့ရဲစိုးတွေအလုံးထောင်ချောက်မိပြီးသေကုန်ပါလေဒီအချိန်မှာဂေါ်စီကတော့ပြည်နယ်ဝင်ကြီးချုပ်ပုန်းခုန်နေတဲ့နေရာကိုလိုက်သွားခဲ့ကသူ့ရဲ့ခန္ဓာကိုယ်ပေါ်ကအသေးခံဘုံးဝစ်စုံကိုတုံးပြီးအလုံးကိုချင်းချောက်ပြီးထိန်းထားလိုက်ပါလေအဲဒီနောက်မှာတော့မင်းတို့ဟာအာနာအာကိုပြီးပြည်သူလူတို့ကိုအလုံကျွေးပြုပါမယ်ဆိုတဲ့ခေါင်းစဉ်အောက်ကနေ
ပြည်သူတွေကိုဓမြပြန်တိုက်ပြီးဆယ်သက်စားမကောင်ချမ်းသာနေကြတာပဲဆိုပြီးတော့အမတ်အာကြီးကိုပြစ်တက်လိုက်ပါလေပြီးတော့သူကဒီလူကြီးဟာဟန်ပြကုမ္ပဏီတွေထောင်ပြီးတော့တကယ်အလုံးမလုပ်တာကြောင့်လူအားငွေအားအကုန်ခံပြီးနှစ်ပေါင်းများစွာပညာသင်ကြားပြီးမှဘွဲရလာတဲ့လူငယ်တွေဟာအလုံးလက်မဲ့ဖြစ်ရတယ်လို့ထပ်ပြောကစကားဆုံးတာနဲ့သူ့ကိုယ်သူစရေခံပြီးအခန်းတစ်ခုလုံးကလူတွေကိုဖောက်ခွဲတတ်ပြစ်လိုက်ပါတော့လေတဖက်ကပိုင်ရှာလီကတော့ဂေါ်စီစူဆောင်းရယူထားတဲ့အချက်လက်တွေကိုအထက်ပိုင်းရာရှိကြီးတွေစီတင်ပြခဲ့ပြီးတဲ့နောက်မှာအစိုးရဘက်ကလည်းဂေါ်စီဖြစ်စေခြင်းကဲ့သို့ဘွဲရတိုင်းကိုအလုတ်ကောင်းကောင်းပေးမယ်ဆိုတဲ့ကတိကိုပေးလိုက်ပြီးနောက်ဆုံးမှာတော့ဒီဂေါ်စီရုပ်ရှင်ဟာဘွဲရအလုတ်လက်မဲ့တွေရဲ့နာကျင်မှုကိုပုံဖော်ထားခဲ့ပြီးလူငယ်ရီယာအဲ့ဒီဘွဲကိုရဖို့နှစ်ပေါင်းများစွာကြိုးစားခဲ့ရပြီးမဲ့နောက်ဆုံးမှာတော့တင်ကြားခဲ့တဲ့ပညာရည်နဲ့မသက်ဆိုင်တဲ့အလုတ်တွေကိုပဲလုံနေရတယ်ဆိုတဲ့စာတန်းလေးနဲ့ရုပ်ရှင်ဇာတ်လမ်းလေးအဆုံးသတ်သွားခဲ့ပါတော့လေဟုတ်ကဲ့ပါဒီကနေ့အတွက်တင်ဆက်မှုကတော့ဒီလောက်ပါပဲခင်ဗျနောက်ထပ်ဇာတ်ကားကောင်းတွေများစွာနဲ့နောက်နေ့မှာကျွန်တော်ပြန်လည်တွေ့ဆုံပါအောင်မယ်ဆိုတော့ဒီနေ့အစီအစဉ်ကိုအစားဆုံးကြည့်ရှုအားပေးခဲ့ကြသူတယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျကျွန်တော်အန့်ခင်မူပါ